بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين اللهم لا علم لنا إلا ما علمتنا وعلمنا ما جهلنا وعلمنا ما ينفعنا ورزقنا علما نافعا وعمل صالح يرضيك عنا برحمتك يا أرحم الراحمين اللهم ثبتنا على الإيمان والتوحيد وامتنا على الإيمان والتوحيد واحشرنا يوم القيامة مع الإيمان والتوحيد برحمتك يا أرحم الراحمين أما بعد لذا شكا يودي أبارو ميبا ميا نيكو Assalamu alaykum wa rahmatullahi wa barakatuh. Alhamdulillah rabbil alamin. O zaba tham ma junor chi jem min myar do Allah hu shine me. Dabadi do apan zin kan a loun no go phan zin no mu do dabadi do phan zin shin. Dabadi do al ibadatu khaw ko kwen mu khan dai do mu do Allah hu shine me a o zaba tham ma junor chi mon thopana Jesus pyu chin go yiso ba re alhamdulillah.

အလအီမာနူယုံကြည်မှုနဲ့ပတ်သက်ပြီးတော့အတောဟိဒ်အလ္လာဟူရှမက်တပါဒီဒါလျင်ခါဝကိုကွယ်မှုခံတိုက်တော်မှုလေခံတိုက်တော်မှုကြောင့်ကိုယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့ထင်အောင်ထင်မားမာယွန်းစွာယုံကြည်တဲ့ယုံကြည်မှုများကိုကုရ်အာန်ကျမ်းတော်မြတ်အထောက်အထားနဲ့ဟာဒီသ်တော်အထောက်အထားများကုရ်အာန်ကျမ်းတော်မြတ်နဲ့ဟာဒီတော်အထောက်အထားများဖြင့်ရှင်လင်းတင်ပြ มายุนเนอตรีขอมายุนเนยုံကြည်มณ์มะหมู่ရှင်ลินติมะถาบะเรอะระตินิเจนเราลีลาเมติงกั้นซากะรอดีแคชฟู้ดชูโบฮาติเยนเอาซงติงกั้นซาลีผิดบะเรคะเหมยดีสาอุเทมาแคชฟู้ดชูโบฮาติลูอะมียะเดแคชฟู้ดชูโบฮาติทีนเอาทีนมามายุนซอยုံကြည်มุมะหมู่ရှင်ลินชินมะเนาะดีสาอุเยอะเดเบกะนัมมีเยอะเดเบกะ အဲ့တော့ဒီကက်ရှ်ဖို့ရှို့ဘိုဟဲ့တီထီအောင်ထီမန်မာယူနေယုံကြည်မှုများကိုရှင်လင်းချင်းလို့အမိရတဲ့ဒီဆော်အုတ်ထဲမှာတို့မိုတီချန်းနဲ့မှာအခန်းပေါင်း16ခန်းပါဝင်ပါတယ်။ဒီနေ့ကျွန်တော်တို့လေ့လာမှာကတော့အခန်းနံပါတ်16နောက်ဆုံးအခန်းလေးဖြစ်ပါတယ်။အဲ့တော့ဒီအခန်းကန်ဒရဲ့အဓိကအချက်ကိုကျွန်တော်တို့ရဲ့ ဂျမ်းရှင်အယ်အီမာမူမုဟမ္မဒ်အတ္တမီမီရဟီမဟူလာဟူသူအနေနဲ့သူကဘာကိုရှင်းလင်းတင်ပြထားတယ်လေဆိုလို့ရှိရင်ယုံကြည်မှုရဲ့အဓိပ္ပယ်အလို့တဘောနဲ့စစ်မှန်သောယုံကြည်မှုဟာဘယ်သူဖြစ်ဘယ်သူလဲဆိုတာ ਨੇ ပတ်သက်ပြီးတော့တင်ပြထားပါဗျ။အဲ့တော့ဝဂျူးဘူတသဘီကီတော်ဟီဒီဘီလ်ကလဘီဝလလ္လီစာနီဝလဂျဝါရီဟ် အိလလီအူဇ်ဇ်ရာအီအစ္စလာမ်ဒေယာရောမခွင့်ပြုထားတဲ့အကြောင်းပြချက်မှာလွယ်၍၎င်းသားဖြင့်ယုံကြည်ပြီးတော့နှုတ်ရှာခန္ဓာကိုအစိပ်ပိုင်းတို့ဖြင့်လက်တွေ့ကျင့်သုံးအောင်တာဝန်ရှိခြင်းအကြောင်းဒိုမာဒါရင်စင်မှန်တဲ့မူအမိဖြစ်မဲဆိုတဲ့အကြောင်းကိုကျွန်တော်ရဲ့အကျဉ်းရှင်ကတင်ပြတော့မှာဖြစ်ပါရယ်အဲ့တော့ကျွန်တော်တို့ရဲ့တင်ကန်းစာကိုမကြည့်မင်းကျွန်တော်တို့ အကျုပ်ပညာရှင်များကအလအီမန်ကိုယုံကြည်မှုရဲ့တာရီဖ်အလို့တဘောအသေးပေကိုဘယ်လိုမိတ်ဆက်ထားကြသလဲကြည့်ကြရအောင်အဲ့တော့ကျွန်တော်တို့အလအီမန်ူဆိုတဲ့ဝေါ်ဟာရအခေါ်ဝေါ်တွမှုစကားလုံး دي လောဂဝတ်တန်ရဘီဘာဒါအဘီရန်စာဘီယယတွေ့ရအသေးကအတ်တသဒီကူအတ်တသဒီကူ at tasdiq ma al iqrar at tibu bi yungi chin lo de be ya de arab ba da saka ya al iman no de be di at tibu yue yungi chin at tibu yue yungi chin lo de be ya de al iman iman so da no at tibu bi yungi chin aya kaisa ta khu ho bo no ara istilahan chan lo ye tiaro ya al iman no lo pyo lai da ne ba de be ta yau de le so lo shin قول باللسان قول باللسان نو شابين يسورة نبتة نو شابين يسورة بعو يسورة لا إله إلا الله محمد رسول الله لا إله أي لا معبود بحق كاو كوكو قو كان تايدو مشيبا إلا الله الله شميم ملوي အော်အလ္လာဟူရှင်မြတ်လွဲယူခါဝူကိုးွယ်ခံထိုက်တော်အရှင်မရှိပါဆိုတာကိုနှုတ်ရှာပြန်ယူဆိုတဲ့နံပါတ်1ယူဆိုလိုက်တာနဲ့မူအမြင်ဖြစ်မှတော်ရိဘူးเนาะဒါနံပါတ်1နံပါတ်2ကဝတ်သီကွန်ဘီလ်ဂျနန်အိုင်ဘီလ်ကလဘနံပါတ်2ကနှလုံးသားအလ်ကလဘအလ်ဂျနန်ဆိုတော့နှလုံးသားဖြင့်အတီးပြုယုံကြည်ရမယ်ဘာကိုယုံကြည်ရလဲ อัลลอฮุชะมีเมมาโลยีอัจฉามีติโกกွယ်คันတဲ့အရှင်မွေးမရှိနှလုံးသားနဲ့ယုံကြည်ရမင်းနှုတ်ဆောင်နဲ့ယွတ်ဆိုပြီးနှလုံးသားနဲ့ယုံကြည်ရမယ်နော်မုဟမ္မဒူရာစုလောမုဟမ္မဒ်ဆလ္လာလာဟူอะลัยฮิวာဆလัมအလီอัลลอฮุชะมีเมเยစီလိုရုံလို့တမန်တော်ဖြစ်တာကိုနှုတ်ဆောင်နဲ့ယွတ်ဆိုမင်းနှလုံးသားနဲ့ယုံကြည်တယ်ပြီးတော့ပြလာမပြီးသေးဘူးတတိယချက်ဝအာမาลุนบิลอรกานဝอะมัลุน بيل اور كاني الاركان سو ราက अल جوازيح يعني اعضاء الجسم كو 칸다အစိတ်ပိုင်း360 كو 칸다အစိတ်ပိုင်းတို့ဖြင့်အလ္လာဟူရှမဲအမိတ်ရာစုတမန်တော်မြတ်မုဟမ္မဒ်ရာစူလလာဟူအလัยဟီဝဆလမ်ရဲ့အမိတ်လက်တွေ့လိုက်တာဂျင်တုံးချင်းဒီ၃ခုပေါင်းပါတစ်ခုအီမန်ယုံကြည်တော်တို့ဖြစ်လေမွမင်ပါနော် အော်နှုတ်ရှာဖြင့်ရိုးဆိုတဲ့နှလုံးသားပြီးယုံကြည်တဲ့အတီးပြီးယုံကြည်တဲ့ခန္ဓာကိုဖြစ်လိုက်တာကျင့်တုံ့မှတာလေရင်စင်မှန်တဲ့မူအမြင်ဖြစ်မှာဖြစ်ပါရဲ့တော့ချက်အဲ့တော့အယ်အီမာမူအာ흐မဒ်အစ်ဘ်နူဟမ်ဘယ်ကပြောတယ်လေဆိုလို့ရှိရင်အယ်အီမာနုကောလွန်းဝအမလွန်းအီမန်ဆိုတာကနှုတ်ရှာဖြင့်ရိုးဆိုတဲ့ဝအမလွန်းနှလုံးသားနဲ့အတီးပြုပြီးတော့လှူရှာပြီးအတီးပြုတယ်ပြီးတော့ခန္ဓာကိုယ်ရဲ့အစိတ်ပိုင်းဖြင့် လိ aina, ုက်န no, ာကျင့်သုံးတယ်ပြီးတော့အလ္လာဟ်အဒီအီမန်ယုံကြည်မှုဒီယဇီဒူဝယန်ကုစ်အီမန်ကယော့တယ်ဘယ်အချိန်မှာယော့တယ်လဲဆိုလို့ရှင်နော်ယဇီဒူဝယန်ကုစ်အီမန်တွိုးပွားတယ်ယော့နေတယ်ဘယ်အချိန်မှာတွိုးပွားတယ်လဲဆိုလို့ရှင်မတ်တယဇီဒူလအီမန်အီသာအာတာအလ်အ်ဘ်ဒူအလ္လာဟ်ဆူဘ်ဟာနဟူဝတအာလာလူဒူရေဟာအလ္လာဟ်ဟုတ်ใช่มั้ยအမေကိုနာခံသည် နာခံတဲ့အခါမှာဆိုလို့ရှိရင်အီမန်ကတိုးတယ်တိုးွာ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 းတယ် while iazu billah ဣသာအဆောလာဟဘီမာစီယသ် tin အောဘီမအ်ဘီလ်မာအာစီအကဲရေလူတူတူเดียวဟာအလ္လာဟ်ရှမအ်မင်းကိုပြစ်ဆတ်နေဆိုလို့ရှိရင်အီမန်ကပါဖြစ်တယ်လေယော့ယော့ယော့တော့တယ်အီမန်ကတိုးွားတယ်ယော့နေတယ်အဲ့တော့ဒါကဆိုလို့ရှိရင်အီမမ်အာห์မဒ်ကကုရ်အာန်ကျတော့မြေ al aya tom nyaw ko chei pui pi lo igero ta'riful iman iman yan me se ko do a chei pwin khe le a lo tar cha ahlu sunnati wal jama'i aya iman ji ma ka le do so pwin khe jar a lo chano lo da ko ti shi pi de naw pai ma al iman no iman yong ji mu di na long nau sha yoe so pwin na long da ne yong ji chin khana ko ne lai na jin dou ma da le no di thong che nau sha na long da khana ko sei pai mya အဲ့တော့အဲ့ဒါကြောင့်မလို့ကျွန်တော်ရဲ့ဒီကက်ရှ်ဖို့ရှုဘဟာတီကိုရေးသားပြုစုတယ်အယ်အီမန်မူပညာရှင်ရှေ့ဆောင်ပညာရှင်ဒီအီမန်မုဟမမဒ်အတ္တမီမေရဟမ်မောလ္လာဟောကအီအခန့်ကဏ္ဍမှာအီเจ้าညာနဲ့ပတ်သက်ပြီးတော့သူကကျွန်တော်တို့ကိုသူမာယွန်းနဲ့ချို့တော်သူများရဲ့မာယွန်းစွာအယ်အီမန်ကိုယုံကြည်မှုကိုမာယွန်းစွာမာယွန်းเจ้าတို့ကပြုပင် ရှင်းရင်းတင်ပြမှာဖြစ်တဲ့တချို့လူတွေကနှုတ်ဆက်နေရွတ်စုပြီးခန္ဓာကိုယ်နဲ့လလိုက်နာဂျင့်တော့ချင်းမပြဘူးအကြောင်းမျိုးမျိုးပြတယ်အဲကိုရဲ့နေတဲ့တိုင်ဝမ်ရဲ့လူတွေရဲ့အကျင့်ဒီလားကြောင့်တချို့ကြတော့ဥပစာ PC ဆိုရှယ်မှာကိုကြောက်ရွံ့ပြီးခန္ဓာကိုယ်နဲ့မဂျင့်တော့ဘူးရွှေမိန်ရောဆွေမိန်တချို့ကြတော့လေဂုံတိတ်ခါ ठी ခိုင်မဆုလူစတဲ့ပင်အကြောင်းပြချက်အမျိုးမျိုးပြကြတယ်အဲ့တော့ကောင်းမှာပြီးကျွန်တော်တို့တို့ကကြည့်ကြရအောင်နော် တဟာဆိုးလူရှင်က شف وشوب هذه النوص တင်ငန်စာဖြစ်ပါတယ်ဟာတင်ငန်စာ16ပေါ့နော်အဲ့တော့ကျွန်တော်ညှန့်ရှင်ကပြောလို့လဲဆိုလို့ရှင်ဝလနခတိမီလ်ကလာမမာအင်ရှာအလာတာအလာဘီမက်စလာတင်အာဇီမတ်တီမူဟိမတ်တင်းဖာမူမီမတာကဒ်ဒ်အဲ့တော့ပြီးခဲ့တဲ့ပြီးခဲ့တဲ့အရှိမအဲ့ပြီးခဲ့တဲ့တင်ငန်စာတွေမှာပေါ့နော်ကျွန်တော်တင်ပြခဲ့တဲ့အချက်လေးများကနေပြီးတော့တိရှိရတဲ့အလွန်များမအရေးကြီးတဲ့အချက်ဖြစ်ကျွန်တော်တို့ဒီ ဒီစာအုပ်ပေါ့เนาะဒီစာအုပ်ကိုအဆုံးတက်ကြရအောင်တဲ့ကျွန်တော်ဉာဏ်ရှင်ကဘာဖြစ်လို့ဒီနေ့ကျွန်တော်တင်ပြဒီအချက်ကိုတင်ပြရတယ်ဆိုလို့ရှင်ဒီအချက်ကအလုံးညားမှာအရေးပါတဲ့အတွက်အရေးကြီးတဲ့အတွက်အဲ့တော့များဆိုတော့လူတွေကလည်းဒါနှပတ်သက်ပြီးတော့မာယွန်းဆိုတာတဘောပေါောက်နားလည်ကြသည်အတွက်ကျွန်တော်ဟာတိတက်ဒီအခမ်းကဏ္ဍကိုတင်ပြရခြင်းဖြစ်တယ်တဲ့အဲ့တော့ بيناشميا جاما سمعنا بيناشميا أهل السنة والجماعة قرآن الحديث تاني لا ينقطع منهم الإمام أبو حنيفة رحمه الله الإمام مالك رحمه الله الإمام الشافعي رحمه الله الإمام أحمد بن حنبل رحمه الله جميع أبعوين. الإمام جميع أبعوا الإمام البخاري الإمام مسلم ኢማን ဂျီမ်ယာအပါဝင်အဟလိုဆွနနတိဝါလ်ဂျာမာအာအလုံးအီမမ်ရှေ့များဒီအီမမ်ရှေ့ဆောင်များဒီအကွဲလွဲမရှိပဲအီမန်ရဲ့အသေးပေကိုဘယ်လိုဖွင့်ဆိုကြရလဲဆိုလို့ရှင်အီမန်ဆိုတာကဘီလ်က ል ဘီဝါလ်လီစာနီဝါလ်အာမလ်နှလုံးသားပြေယုံကြည်ရတဲ့နှုတ်ရှားဖြင့်ရွဆိုရတဲ့အလ်အာမလ်ခန္ဓာကိုယ်ဖြင့်ကျင့်သုံးရတဲ့ဆိုတာအကွဲလွဲမရှိကြဘူး နေ no, way, ah mia, ama, ာ်ကျွန်တော်ရဲ့အာလုဆุนနတိဝလ်ဂျမာအာတီမြတ်ဒီရှေ့ဆောင်အီမမ်ကြီးများထံမှာအယ်အီမာနုယုံကြည်မှုဒီနှုတ်샤ဖြင့်ရိုးဆိုတဲ့နှလုံးသားနဲ့အတီးပြုယုံကြည်တဲ့ခန္ဓာကိုယ်ဖြင့်လိုက်နာကျင့်သုံးတဲ့အလ္လာဟ်ရှင်အမိန်ရာဆူလ်တမန်တော်ဆလ္လာလာဟူအလัยဟီဝါဆလမ်အမိန့်ကိုလိုက်နာကျင့်သုံးရမယ်ဆိုတာနဲ့ပတ်သက်ပြီးအာလုဆุนနတိဝလ်ဂျမာအာဘိနာရှိမြတ်ထမအကွဲလို့ရှိဘူး အဲ့တော့မီတူတူတယောက်ဟာဒီတုံးချက်ပေါ့နော်နှုတ်ရှာနှလုံးသားခန္ဓာကိုယ်ဒီသုံးခုတစ်ခုခုမရှိတော့ဘူးချွတ်ယွံသွားပြီနှုတ်ရှာနဲ့ယွတ်ဆိုပြီးနှလုံးသားနဲ့ပဲယုံကြည်တယ်ခန္ဓာကိုယ်နဲ့လိုက်နာမကျင့်တုံဘူးဆိုလို့ရှိရင်လည်းအဲ့ဒါမွ슬င်မဟုတ်တော့ဘူးတုံးမုတ်ခန္ဓာကိုယ်နဲ့ကကျင့်တုံတယ်နှုတ်ရှာနဲ့လည်းပြဇာပြီးယွတ်ဆိုပြတယ်နှလုံးသားကမယုံကြည်ဘူးငြင်းပယ်တယ်ဆိုလို့ရှိရင်အဲ့ဒါလည်းမွ슬င်မဟုတ်တော့ဘူးစင်မှန်တဲ့ယုံကြည်မှုမဟုတ်တော့ဘူးသူဟာမူနာဖိခဖြစ်တော့ပြီနာဥပ္တိလားမူနာဖိဆိုတာကယုံကြည်မှုအယောင်ဆောင်ဖြစ်တော့ပြီ တုဒေကြောင့်စစ်မှန်တဲ့မွမင်တဦးတယောက်ဟာ၎င်းနောက်ဖြင့်အတီးပြုယုံကြည်မဲ့နှုတ်ရှာဖြင့်ယုတ်ဆုံမဲ့ခန္ဓာကိုယ်နဲ့လည်းလိုက်နာကျင့်တော်မူဥပမာဆိုပါစို့ဆွာလာငါးကြိမ်ဦးပြုခြင်းခန္ဓာကိုယ်ဒါအင်းနဲ့ဆွာလာငါးကြိမ်ဆွန့်လို့မလို့မရဘူးနေ့စဉ်နဲ့မြ24နှစ် nyi နေ့ညမှာအလောရှိမဲ့တတ်မှတ်တော်မူထားတဲ့အချိန်တွင်းနဲ့မှာဆွာလာတုလ်ဖဂျရီ ဆောလာတုဇူဟူရီဆောလာတုအာစရီဆောလာတုမော်ရီဘီဆောလာတုဣရှာယိုချေမဝူပုချင်နေတာခန္ဓာကိုယ်နဲ့လိုက်နာကျင့်တော့တာနောက်ဥပမာတစ်ခုကျွန်တော်တို့ဆေးရမုရမဇာနရမဇာဥပုသီလစောင့်ထိုင်ခြင်းဒီလေတစ်နှစ်တလောက်စောင့်ထိုင်ရမယ်လိုက်နာကျင့်တော့တာပဲအဲ့တော့စင်မှန်တဲ့မူအမင်ဒီနှုတ်ရှာနဲ့ပဲလာဟီလာဟီလ္လာဟ်မုဟမ္မဒူရာဆူလ္လောဖာယုံတက်တက်နဲ့မူအမင်စင်မှန်တဲ့မူအမင်မဖြစ်ဘူးနှလုံးသားနဲ့လည်းယုံကြည်ရမယ်ခန္ဓာကိုယ်နဲ့လည်း လိုက်လာจိတ်ลงยามาဖြစ်ပါတယ်အကေမြန်နှလုံးသားနဲ့ပဲယုံကြည်ပြီးတော့ခန္ဓာကိုယ်နဲ့မယုံကြည်တော့သူကတို့อ่ะစိတ်မှန်နဲ့ယုံကြည်လို့မဟုတ်တော့ဘူးเนาะဘာဖြစ်လို့လဲဆိုတော့ရှင်ခန္ဓာကိုယ်နဲ့နှုတ်ရှားဆိုတာက nucleon da စိတ် nucleon da ထဲမှာရှိတဲ့အတိုင်းနှုတ်ရှာပြောတာကိုခန္ဓာကိုယ်ကပြုတ်လောက်တာကိုเนาะအဲ့ဒါကြောင့်မလို့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ကဟာဒီသ်တော့ဒီပုဒ်မှာမင့်ုံမှူထားတယ်ဒီဟာဒီသ်တော့ကအီမန်ဘူခါရီကဟာဒီသ်နံပါတ်50နည်းနဲ့အီမန်မု슬င်ကဟာဒီသ်နံပါတ်1596မှာမှင့်ကြရတော်မူထားတယ်အလာ في القلب ألا إن في الجسد مضغة ألا إن في الجسد مضغة أدين ما تجار أدين ما تمام صلى الله عليه وسلم إنه مريء أدين ما تجار كان أقول ما أدري أتاتون إذا صلوا ซอลูฮัลจ okay, e okay, ัสะตุกุลลุอะเกยดิอะตาตองอะตาตองบ่อะตาแค่อ่ะจ้ามมาเรมันกันเรสุรุษิยคันกะคันนากูตะคูลงก็แลจ้ามมาเรมันกันเนาะเรวะอิซาฟะซะดัตฟะซาดัลจัสะดุกุลุอะเกย่ยเอดิคันนาดิอะตาตองอ่ะบ่เนาะอะเกยเอดิอะตาตองอ่ะ မကြမ်းပါဘူးမမှန်ကန်ဘူးဆိုလို့ရှိရင်ခန္ဓာခန္ဓာကိုယ်တစ်ခုလုံးကလည်းမမှန်ကန်တော့ဘူးမကြမ်းမှာတော့ဘူးအဲ့ဒီအဲ့ဒီတားတော့ကပျက်စီးပြီဆိုလို့ရှိရင်ပျက်စီးယိုယွင်းပြီဆိုလို့ရှိရင်ခန္ဓာကိုယ်တစ်ခုလုံးကလည်းပျက်စီးတယ်ဆိုပြီးတော့ကုရမေကမိန်တော်မူတယ်အလာဝဟီယယ် qalbu တဲ့အဲ့ဒီ Nó mata mata じゃအဲ့ဒီအတားခဲဆိုတာကနှလုံးသားပဲနှလုံးသားမန်ကန်တယ်ကြမ်းပါတယ်ဆိုလို့ရှိရင်ခန္ဓာကိုယ်တစ်ခုလုံးမန်ကန်ကြမ်းပါမယ်နှလုံးသားက အလှမမခံဘူးပျက်စီးယိုယွင်းပြီဆိုလို့ရှိရင်အောဇ်ဘီလာခါနာကိုဒီကုလို့ပျက်စီးယိုယွင်းနေဆိုပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလ္လာမကမင်ကြရုံးခဲ့ပါတယ်ထို့ထက်ကြောင့်ကျွန်တော်တို့အဲ नौ 샤မထွက်လာတဲ့ဇာတိနှလုံးသားမှာရှိတဲ့အချိန်ပဲခါနာကိုကလှုပ်တဲ့လှုပ်ရည်ဒီလေနှလုံးသားမှာဒူယုံကြည်တဲ့အချိန်ပဲလှုပ်တာဒီလိုထွက်ကြောင့် လူတူတူတယောက်ဟာเนาะခုနကျွန်တော်ပြောတဲ့နှုတ်ရှားနဲ့ယုဆုမဲနှလုံးသားနဲ့ယုံကြည်မယ်ခန္ဓာကိုယ်နဲ့လိုက်နာကျင့်သုံးမှသာလျှင်စစ်မှန်တဲ့ المؤمن ဖြစ်မှာဖြစ်ပါလေ။တခုမှချွေယွလို့မရဘူးเนาะ။အကယ်၍ကျွန်တော်ရရှင်းရှင်းပါဆက်ပြောရတဲ့ဆိုလို့ရှင်အကယ်လူတူတူတယောက်ဟာအေလူတူတူတယောက်ဟာ တୌဟိဒ်ကိုဒုဝါနားလေတယ်တော်ဟိတ်ဆိုတာကအလ္လာဟူရှင်မဲ့တဘာဒီဒါလင်ခါဝကိုကိုခံတိုက်တော်မူရော့ရှင်ဖြစ်တယ်ဆိုတော့သူကယုံကြည်တယ်တိတယ်တိပြီးတော့အလ္လာဟူရှင်မဲ့တဘာဒီဒါလင်ခါဝကိုကိုခံတိုက်တော်မူလာကိုသူကတိလဲတိတယ်နော်နှလုံးသားနဲ့လုံကြည်တယ်တိုးတော်လက်တွေမှာခံနာကိုနဲ့လိုက်နာခြင်းတုံးခြင်းမရှိဘူးဆိုလို့ရှင်သူက ဒုနဲ့တော့တွားတူတယ်ဆိုလို့ရှိရင်နာဥစုပီလာဖီရာအုန်နဲ့ဣဘလစ်တို့နဲ့တော့တူတယ်။အဖိလို့လဲဆိုလို့ရှိရင်ဖီရာအုန်လည်းတိတယ်လေအလ္လာဟ်ရှင်မြတ်တပါးသီးသာလင်ဖဒီခါဝုကိုကိုယ်ကခံတဲ့တော်မူတယ်ဆိုတော့အဖီရာအုန်လည်းတိခဲ့တယ်။ဣဘလစ်လည်းတိတယ်။ဟမ်ဣဘလစ်လည်းတိတယ်။တိုးတော်လက် widetilde မှာအလ္လာဟ်ဟုရှင်မြတ်ကိုခါဝုကိုကိုယ်ကမပြုကြဘူးဖီရာအုန်တို့၎င်းဣဘလစ်တို့၎င်းအဲ့တော့ကျွန်တော်တို့က ထောက်ထားကဘယ်အတိအကျလဲကုရ်အန်ကျမ်းတော်မြတ်မှာအလ္လာဟ်ရှင်မြတ်ကဖီရာအုန်ကပတ်သက်ပြီးတော့မိန်ုံမှုတယ်ဖီရာအုန်ဒီအမှန်တရားကိုသိတယ်အလ္လာဟ်ရှင်မြတ်တဘာသေးတယ်ဒါရင်ခါဝုကိုကိုးွယ်ခိုင်တဲ့လူမှုတော့အရှင်ဖြစ်တော်မူချမ်းကိုဖီရာအုန်ကသိနေတယ်တိုးတော်တူကိုတူကိုးွယ်ခိုင်ရတော့အရှင်ဆိုပြီးတော့ချွေးကြော်ပြီးလူသားတွေကိုတူအုတ်ထုတ်တဲ့အာနာလောမူးတဲ့အီဂျစ်နိုင်ငံမှာမစ္စရ်မှာတူအာတူရဲ့ပီလူပီလူပီလူသားတွေကိုတူကိုကိုးွယ်ခိုင်ကြတယ် တူပေမဲ့တူကအမှန်တရားကိုသိတယ်အမှန်တရားဆိုတာကလည်းအလ္လာဟူအရှင်မြတ်တပါးတိတိုင်းခါ့ကိုခုကဲခံနေတော်မူတယ်ဆိုတော့တူကသိတယ်နော်သိတယ်တို့တော့လက်တွေ့မှာတူကသူ့ရဲ့ခန္ဓာကိုယ်နဲ့အလ္လာဟူအရှင်မြတ်ကိုခါ့ကိုခုကဲမှုမပြုတ်ဘူးတူသိတယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဆူရောတူနမ်လီကုရ်အန်ကျမ်းတော်မြတ်ထဲမှာပီစေကနာပီစေကနာအာယတ်28မှာအလ္လာဟူအရှင်မြတ်ကဒီကေရိုမီနောမူလေ Firaun ni pada biru Allah SWT menomule tu Firaun ni tu yang lutu ni Auzu billahi min ash-shaytanir rajim. Wajahdu biha wa anfusuhum zulma wa udwa. Wajahdu biha. Firaun ni tu yang Musa alaihissalam ka. Tama no pijam. Musa alaihissalam pay အဲ့ဒီမန်ကန်ကျောင်းမူဆာလီမူဆာလီဆန်ကဘာကိုဖိတ်ခေါ်တာလဲရိုဘူဒူရဘကွမ်အတင်းကိုဖန်ဆင်းမှုရတော်မူတော်အလ္လာဟ်ရှမက်ကိုအီဘာဒါခါကိုကိုးကွယ်မှုပြုကြဆိုတဲ့အစ္စလာမ်ဖက်ကိုဖိတ်ခေါ်တာအဲ့ဒါမန်ကန်ကျောင်းကိုလေနော်ပေါ်လွင်ထင်ရှားစွာဒီမန်ကန်ကျောင်းအဲ့ဒီတမန်ဒီတမန်တော်မူဆာဖိတ်ခေါ်တဲ့ဓါဝါအပေါ်မှာအထောက်အထားအဖြစ်တည်တ္တေလက္ခဏာများအဖြစ်အလ္လာဟ်ရှမက်က တမန်တော်မူဆာကိုမူအံ့ဇာတကူတော်5ခုလေချိမင်တော်မူခဲ့တယ်။အဲ့ဒီ5ခုတွေလေမန်ကန်တဲ့အာလို့သူတို့သိကြတယ်။တို့တော့သူတို့ကမယုံကြည်ကြဘူး။ဇုလ်မန်ဝအူလဝာနော်သူတို့ကသူတို့ရဲ့နှုတ်ရှာနဲ့ငင်းပယ်ခဲ့ကြတယ်။နှုတ်ရှာနဲ့ငင်းပယ်ခဲ့ကြတယ်။နှလုံးသားနဲ့တိတယ်နှုတ်ရှာနဲ့လည်းငင်းပယ်တယ်။ပြီးတော့ခန္ဓာကိုယ်ဖြစ်နေသူတို့ကတိုက်နာခြင်းလုံးခြင်းမရှိခဲ့ကြဘူး။အမှန်ရှေ့ကိုကိုပဲမှမလောက်ကြဘူးနော်ဘောနော် nucleon na ne be ti shin bi da ma lon law wu Qur'an jar no mya de ma law shme ga Firaun le ti khe de so de chaung no Firaun di ti khe bi mae le muslim ma phit khe bu mu'min ma phit khe bu da go jano taba paw na le wo a yi ji de a lo Firaun di le ti khe de a kei lu du u ti yau han nucleon na ne ti pi lo Allah shme taba ti da ni khae khu khaw wo pu mu khan dai daw mu de ya law shme di phan sin shin phit de nucleon na ne be yong ji bi lo let twai ma อัลลอฮุสมะอฺมัยนาคันชิမရှိ లై နာချင်းတို့မရှိမရှိနာအူဇူဘီလ္လဟิမินမုအ်မီမဟုတ်ဘူးဒါထင်အောင်ထင်မှာယုံကြည်မှုအဲ့ဒါကြောင့်မလို့ကက်ရှ်ဖူရှူဘိုဟာတိအထင်အောင်ထင်မှာဖြစ်တဲ့ယုံကြည်မှုကိုကျွန်တော်တို့ရဲ့ဒီချမ်းရှင်ကရှင်းပြနေခြင်းရှင်းလင်းနေခြင်းဖြစ်တယ်ဒါမာယုနဲ့ခန္နာကူနဲ့ లై နာချင်းတို့มาတာလည်းရင်စင်္မန်နေမုအ်မီဖြစ်မယ်ဆိုတဲ့အကြောင်းကိုတော့တင်ပြရခြင်းဖြစ်တယ်ထို့သူဘယ်မူဆာအာလီအစ္စလမ်ကဖီရာအုန်ကိုပြောတာနဲ့ပတ်သက်ပြီးတော့အလောရှိမေကလည်းကုရ်အာန်ကျမ်းတော်မြတ်ထဲမှာ سورة الإسرائيل موسى عليه السلام قال لقد علمت ما أنزل هؤلاء إلا رب السماوات والأرض بصائر وإني لأظنك يا فرعون مسبورا အော်လာမူဆာလေးဆရာကပြောတယ်ဖီရောင်းကိုလကဒ်အာလင်တမူချတ်နီအတိနေတယ်မန်အန်ဇလဟားအူလာအီအီလာရဘူစမဝါတီဝလအာရ်ဒီဘစအိဘယ်တော့ယူဆောင်လာတဲ့ဒါတနာကျွန်တော်ယူဆောင်လာတဲ့ဒီတကိုးတော်အမှုဂျာဇာတွေကိုမိုးကောင်းကင်များနဲ့မီးပထွေပင်ကိုဖန်ဆင်းတော်မူတော့အလ္လာဟူရှင်မြတ်တဘာဒီတာလင်ပူချပေးတယ်ချပေးတော်မူတယ်ဆိုတာကိုခင်ရှားစွာချပေးတယ်ဆိုတာကိုအတင်ရ ตีนี่เรตลอดအတင်ကယုံကြည်ခြင်းခန္ဓာကိုယ်ပြေးလိုက်တာခြင်းတုံခြင်းစိတ်နဲ့ပဲတည်ပြီးတော့နှုတ်ရှာဖြင့်เนาะယုံကြည်တယ်လို့ပြောဆိုခြင်းခန္ဓာကိုယ်နဲ့လိုက်နာခြင်းတုံခြင်းမရှိဘူးဝအင်းနီလာအဇွန်နုကာယာဖီရာအုန်မတ်ဘူရာအိုဖီရာအုန်အတ္တိနီဂျိန်စာတင့်ပြီးတော့ရှုံးနိုင်တဲ့သူများထဲကတူဖြစ်မယ်ဆိုတာကျွန်တော်ကတော့ယုံကြည်တယ် မူဆ e ာလေးဆန္နာဖီရာအုံကိုပြောတဲ့စကားဖြစ်တယ်အဲ့တော့အ के ရွေးလူတူတယောက်ဟာနော်နှုတ်ရှာနေပဲလာအီလာဟအီလလောအလ္လာဟ်ရှမေရပါတိဒါလင်ခါဝကိုယ်ကခံနေတော်မူပါ रे ပြောပြီးတော့ဟလာဒီခန္ဓာကိုယ်နဲ့အလ္လာဟ်ရှမေအမေနာခံခြင်းတမန်တော်မြတ်အမေနာခံခြင်းကိုမပြုတ်ဘူးဆိုလို့ရှင်စစ်မှန်တဲ့မူအမေမဖြစ် ဒီကမှာဖီရာအုံနဲ့တွားတူနေမှာအီဘလီးစ်လို့လည်းတွားတူနေမှာအီဘလီးစ်ဆိုတာရှိုင်သန်ရဲ့အကောင်းကအီဘလီးစ်တွေ့လက်တီနေတယ်နော်သူတို့အလ္လာဟ်ရှင်ကိုသူကအမိန်ဖြည်စံနေအလ္လာဟ်ရှင်ကနော်သူ့ပါနိုင်ရှင်ပြီးတော့အကူအွယ်ခံနေတာဦးစုပိလာဒီချက်ကိုကျွန်တော်တို့သိရှိနာလဲဖြစ်တယ်ထို့ထွဲ့ကြောင့်လူတူတယောက်ဟာတော်ဟိဒ်အလ္လာဟ်ရှင်တပာဒီတာနေခါ့ကိုကိုမှုခံတဲ့တော်မှုဘယ်လဲဆိုတာကိုအဲတိပြီးတော့နော်လက်တွေ့မှာ နုတ်ရှာပင်ယုဆိုခြင်းနဲ့မရှိယုဆိုတော့လည်းခန္ဓာကိုယ်ဖြင့်အလောရှမက်တဘာဒီကိုအလအပါဒခါဝကိုကုက္ကေမှုမပြုတ်ဘူးဆိုလို့ရှိရင်နာဝုဇူဘီလာဖီရအောင်းနဲ့ဣပလစ်နဲ့တွားတူနေမယ်ဆိုတာကိုကျွန်တော်တို့ဒါဟာမယုံတဲ့ယုံကြည်မှုဖြစ်တယ်ကျွန်တော်တို့ဟာပြုတ်ပြင်ရမယ်နှလုံးသားနုတ်ရှာခန္ဓာကိုယ်တုံးခုစလုံးဖြင့်အလောရှမက်အာယုံကြည်မယ့်နာခံမှဒါရင်စစ်မှန်တဲ့မူအင်းဖြစ်ပြီအဲဒါကြောင့်မလို့များစွာတော့ဒီ လူသားတွေอ่ะมายุနေจ๋าดิမိมิကိုမိมิมุสลิมอุหมินคันอยู่พี่โตดโลบตรีมาอะเมนนาคันชิไม่สูဥပမာဖြင့်အများတော်လူတွေဆွာလက်၅ခြင်းကိုမပြုပြဘူးမမှုပြကြဘူးနာအူဇူဘီလာဘယ်ဖြစ်လူမပြုကြရလဲဒီအီမန်ယုံကြည်မှုเนี่ยပတ်သက်ပြီးလွဲမှားဆိုတာယုံကြည်ကြလို့လွဲမှားဇာတဘောပေါက်ကြလို့အဲ့တော့အဲ့ဒီလွဲမှားဆိုတာတဘောပေါက်တဲ့လူတွေကဘာတွေဘာပြောကြတယ်လဲဆိုလို့ရှိရင်ဟာဟုတ်တယ် တဝဟိဒ်အလ္လာဟ်ရှမက်တပါးတည်းတาลရင်ခါဝကိုကုကွယ်ခံတိုင်းတော်မူတယ်ဆိုတာကျွန်တော်တို့သိတယ်နော်ကျွန်တော်တို့သိနေတယ်ကျွန်တော်တို့လည်းထောက်ခံတဲ့အတီးပြုတယ်တည်တယ်နားလဲနားလေတယ်တိုးတော်ကျွန်တော်တို့ကအလ္လာဟ်ရှမက်ကိုခါဝကိုကုကွယ်မှုအမိတ်မနာခံရတာမနာခံတယ်နေမနာခံဘူးဆိုတာကတဲ့ကျွန်တော်တို့နေထိုင်တဲ့အဲရဲ့ရွာဒေတာမှာရှိတဲ့လူတွေ ਨੇ တိုးရရဲ့ထုံးထုံးဆံတလေးထုံးဆံနဲ့ဆန့်ကျင်နေ đi တယ် မကန်ညီရဲ့အတွက်ကျွန်တော်တို့ကမလောက်အောင်ချင်းဖြစ်တယ်ဆိုပြအချောင်းပြအချောင်းပြကြတယ်နေ न, न ာင်စုဒီလက်အဲ့တော့အဲ့လိုကြောင်းပြတဲ့လူကသူမတိနာမလေတာကပဲလဲဆိုလို့ရှိရင်နော်အလ္လာဟရှင်မယုံကြည်ခဲ့တော့ဒိတ်တိတ်ခြေနေနော်အလ္လာဟရှင်မယုံကြည်တော့ဒိတ်တိတ်ခြေနေဥမာကျွန်တော်ဧဘလီးစ်တို့ဖီရာအောင်းတို့ through ดีเลยไอ้ดุโลเวอะจ้องปะแค่จ่ารา through ไอ้ดุโลเวอะจ้องปะแค่จ่าราอัลเลาะห์ชะห์เมกะเม่งหนุ่มดูเรซูเราะตุตะอูบะติอายะตอกุมมาอิสตอรุบิอายะติลาฮิซะมานันกะลีลาโชอัลกุฟาะะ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 

အင်ဂျီလ်ကျမ်းကိုချိန်မြင့်ခဲ့တဲ့အ흘ุลကီတာဘ်တော်ရွတ်ကျမ်းကရောအလျေဟူဒ်ပေါ်တော့ဂျူးလူမျိုးများနဲ့အင်ဂျီလ်ကျမ်းချိန်မြင့်ခြင်းခါရတဲ့အလ်နစာရခရစ်ရှန်ပဓာဝင်းချမ်းရခဲ့တဲ့လူတွေပေါ့နော်သူတို့ကတမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုဒုတိကျတယ်သူတို့ရဲ့ဒီသူတို့လက်မှာရှိနေတဲ့ကျမ်းရှိနေတဲ့တော်ရွတ်နဲ့အင်ဂျီလ်ကျမ်းမှာအချို့ကျမ်းရှိနေတဲ့အလ္လာဟ်ရှင်ရဲ့မန်ကန်တဲ့အမိန်တော်အရာသူတို့ကတည်တယ်အဲ့ဒီကျမ်း裡面မှာပေါ်ပြထားတယ်တမန်တော် နောက်ဆုံးတမန်တော်ပွင့်ပေါ်လိမ့်မယ်သူရနာမီကအာ ഹമ്മ ဒဖြစ်တယ်သူရချင်းလက္ခဏာအားလုံးခြင်းလက္ခဏာကိုဒီចန်းနေနေမှာဖော်ပြတာသူတို့တိတယ်ဘယ်လောက်ဒီတိတယ်လဲဆိုလို့ရှင်ကိုယ့်ရတားကိုကောင်းစွာအဖေတယောက်ကကိုယ့်တားကိုတိရပါဘို့နော်ကိုအဖေတယောက်ကသူကိုယ့်ရတားကိုတိလို့ပဲတမန်တော်မြတ်ရဲ့အချင်းလက္ခဏာသူရအချင်းဇာတိကိုယ်အသိဉာဏ်ကြီးလာတွေကိုတိနေတယ်တို့တော့တိရတဲ့အမ်း ਨੇ သူရယေဟူဒ်ဂျူလမီ အနနာစရာခရစ်ယာန်တို့မိမိကမယုံကြည်ကြဘူးအလဇီနာခါစရူအန်ဖူစဟုံဖဟုံလာယုံမနူန်မိမိကိုမိမိရှုံးနေနိနရှုံးနေစေတဲ့လူတွေကတဲ့ဖဟုံလာယုံမနူန်မယုံကြည်ကြဘူးသူတို့ကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုမယုံကြည်ကြဘူးဆိုတာကအလ္လာ ह အလ္လာဟူရှင်မြတ်တမားယူဆောင်လာတဲ့အမေတော်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ် ယုဇာနာတဲ့အမိန်တော်ကိုလိုက်နာခြင်းတုံချင်းမပြုကြဘူးတမန်တော်မြတ်ဆောလလောဟူအလัยဟီဝဆလမ်ကယူလာနာတဲ့အမိန်တော်ကဘာလဲဆိုလို့ရှိရင်အလ္လာဟ်ရှင်မြတ်တပါးကြီးကိုပဲအလ်အီဘာဒတ်ကိုကိုးကွယ်မှုပြုဖို့เนาะအနာဆာရားတွေဆိုလို့ရှိရင် ਈ စာအလေးဆလမ်ကိုရုတ်တုဆင်းတူလောက်ပြီးတော့ကိုးကွယ်ကြတဲ့အလီယဟူးဒ်ဂျူးလိုမျိုးတွေဆိုလို့ရှိရင်ဦးဇိုင်အစ်ဘ်နူလ္လာဆိုပြီးတော့ဦးဇိုင်ကိုအလ္လာဟ်ရှင်မြတ်တားတော်ဖြစ်တယ်ဆိုပြီးတော့ယုံကြည်ပြီးကိုးကွယ်ကြတယ်နောက်ဥပဒေလားအဲဒါကြောင့်မို့လို့ လူတို့เดียวหาအကဲ၏သူကောင်းပြီးတဲ့เนาะကျွန်တော်ကျန်းရှင်ဆက်လက်ပြောတာအကဲလူတို့เดียวဟာသူရဲ့ခန္ဓာကိုယ်နဲ့လိုက်နာခြင်းတုံးလေတို့တော်တော်ဟိတ်အလ္လာဟူရှမက်တပါးဒီလိုင်းဒါလိုင်းခါ့ကိုကိုမူခံတိုက်တော်မူရဲဆိုတာကိုနှလုံးသားနဲ့လက်မခံဘူးသိလည်းမသိဘူးနားလည်းမလဲဘူးခန္ဓာကိုယ်ကတော့သူကဆလာဝုပြတယ်အလ္လာဟူရှမက်ကိုအီဘာဒါလုပ်တယ်ကိုတို့တော်နှလုံးသားနဲ့သူကအတီးပြုံကြုံကြီးမှုမရှိဘူး dui hat dan niya phi de to mo long wa ma ti bu na ma le bu so lo shin bu du ne belo lu myo ne to a tu de so lo shin muna fiq yong ji du ayang saung ne to a tu bian ni a rei yong ji du ayang saung ayang saung bi yong ji pya de du bo no ayang saung bi yong ji pya de du muna fiq ne to a pi lo tu ni de a rei al munafiqu ni ga al munafiqu ni ga bu du le de pu bi lo ဆိုတော့ဝင်လေဆိုလို့ရှိရင်အ ల్ ကူဖာမြန်နေပတ်တပြီးတော့အ ల్ ကူဖာမြားထဲ့ကိုဆိုတော့နေအယ်မူနာဖီကွန်ဆိုတာကယုံကြည်သူအယောင်ဆောင်တို့မို့အယောင်ဆောင်ယုံကြည်သူတို့ကအလ္လာဟ်ဟူရှင်မြတ်အာညင်းပေတူမယုံကြည်သူတို့ထဲ့ပို့ပြီးတော့ကိုအချိန်တွေကဆိုလာရယ်မူနာဖီကုမြားကဘာဖြစ်လို့ ဆိုဝါကြတယ်လို့ဆိုလို့ရှိရင်ကုရ်အာန်ကျမ်းတော်မြတ်ထဲမှာနိုဆိုရာသူနေဆာအီအာယရတ်40နဲ့9မှာအလ္လာဟ်ရှင်ကအယ်မူနာဖီကွန်းယုံကြည်သူရောင်ဆောင်ဆိုလိုတာကနှလုံးသားနဲ့မယုံကြည်ဘူးနှလုံးသားနဲ့အစ္စလာမ်ကိုမယုံဘူးအလ္လာဟ်ရှင်မယုံကြည်ဘူးငင်းပယ်တယ်မုန်းတီးတယ်အပြင်ပန်းကတော့နှလုံးနှုတ်ရှာနဲ့ပြစားပြီးတော့ပြောပြတယ်ယုံကြည်ကြောင်းခန္ဓာကိုယ်နဲ့လည်းဦးပြပြတယ်တကားတည်း ਆ မှာနှလုံးသားမှာတော့အယ်ကုဖူငင်းပယ်တဲ့သူတို့မူနာဖီကွန်းလို့ခေါ်တယ် အ <S preach ers> <scale> ဲ့ဒ <rio> <oles> ီအ <promoted> ယ <to God necessary> ်လ်မုနာဖီကွန်းမြ <memories> ာဂ mm ါအယ်လ်ကူဖါကလောဝမယုံကြည်တဲ့သူတွေတဲ့ပုံပြီးတော့အချိန်နေစိုးတယ်ဒါနဲ့ပတ်သက်ပြီးတော့အလရှမက်ကဆူရာတုနိဆာအာယာရိုတီအာလီနေငါမှာအီကရိုမင်ကြရုံနဲ့တရားမတ်နေမှာနောင်တမလုံနေမှာအဲ့ဒီအယ်လ်မုနာဖီကွန်းအယောင်ဆောင်ယုံကြည်သူတို့တို့လားရမယ့်နေရနော်သူတို့တွားမယ့်နေရဘယ်မှာနေရမလဲဆိုလို့ရှိရင်အင်နလ်မုနာဖီကီနာဖိဒ်ဒါရ်ကီအက်စဖလမီနန် المنافقون موتشا المنافقون ما ينتي أيام صام يوم جلو رود في داركيل الأسفل مية نوس أو صونتا جوكا نعوذ بالله أو صونتا في داركيل الدرج من النار مية أو صونتا ما نيام نوس رودا أو صونتا أبو بوجو نعوذ بالله, بالله. رأ ไอ้หลูอจ้างปะได้ดูเนาะကျွန်တော်တို့ဒီနလုံနားနဲ့ပဲယုံကြည်ပြီးဒါကျွန်တော်ရဲ့နေထိုင်တဲ့နိုင်ငံဒေတာပြည်ရွာရဲ့အခြေအနေရလူတွေရဲ့အခြေအနေရကျွန်တော်တို့ကလက်တွေ့အစ္စလာမ်ကိုမကျင့်သုံးနိုင်ဘူးလက်တွေ့မတော်ရှမဲကိုအီဘါဒါအခေါ်ကိုမှုအကောင့်ထဲမပေါ်နိုင်ဘူးဆိုပြီးတော့အเจ้าအမျိုးမျိုးပြကြတယ်ဟင်တချို့ကြတော့လဲမိမိရဲ့မိဘဘိုးဘွားတွေကိုပဲไล่နှင်ကြတယ် นี่ตะเลท้องทันบ่เนาะอิสลามดานาก็ตะเลท้องทันบ่ဟုတ်ပါဘူးอิสลามดานာဒီอัลเลาะห์ရှမေตะดานาဖြစ်တယ်ဒေဒเบဒေဒมาပဲပြပြเบခေကာလมาပဲဖြစ်ပြอิสลามดานာ阿里งခေอาลုံခေကာလอาลုံဒေဒอาลုံねใกล้นี้แหละอัลเลาะห์ရှမေตะดานาဒီคู่ဖြစ်တယ်အဲ့တော့အ गे လူတူတယောက်ဟာနှုတ်シャนเนี่ยရို့ဆိုတယ်ခန္ဓာကိ आ, ုယ်เนี่ย လေหลบปลาบีລະလုံးນາພຽງမຢົງຈີບູဆိုລູຊິຫຍໍມຸນາຟິກຸນເນາະມຸນາຟິກລູກໍແຍງຈີດູອຍ່ອງສອງແດ່ດູລະຜິດເລີຍເນາະມຸນຈີດູທີ່ຢົງຈີດູອຍ່ອງສອງມຸນາຟິກຸນອູບິລາແລ້ວອັນລົຊເມກາເນາະຢົງຈີດູອຍ່ອງສອງບໍ່ຍ່ອງສອງມີຢົງຈີແດ່ດູເລີຍຫ້າຟີດາຣກິອັດສຟາຣມີມີເອອອກສົງເທມາເນຍແມ່ສຸປີລະແມ່ນໍມູທາອັນອັນມຸນາຟິກຸນກະອັນລູອຈ້ອງປ່າແກ່ເດບາອ သူတ si no? si um si ိ um ka, ု့ဟာဒ no? si no? si ီတပုတ်စစ်ပွဲမှာဗောနောတပုတ်စစ်ပွဲမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်အနေနဲ့တပုတ်စစ်ပွဲတွားနေတဲ့အခါမှာမူနာဖီကုများကအချင်းချင်းဗာပြောကြကြတယ်လေဆိုလို့ရှင်เนาะသူတို့ကစစ်ပွဲထွက်တယ်နော်စစ်ပွဲထွက်တယ်တိုးတော်ပြားစားပြီးထွက်တာအမှန်တကယ်အလ္လာဟ်ရှင်ရဲ့အတွေ့ဒီစစ်မက်တိုက်ခိုက်ဖို့ရာအတွက်စစ်ပွဲထွက်ကြတာမဟုတ်ဘူးเนาะသူတို့ကဒီရောင်ဆောင်ပြားစားမှုအနေနဲ့ မထွက်လို့ရှိရင်တို့လူမနာဖီကုများဖြစ်တာကိုအယောင်ဆောင်ယုံကြည်တဲ့သူများဖြစ်တာကိုပေါ်ပေါ်လွင်လွင်လူတွေကတိရောမှာဆုလို့ဆာဟာဘတာဝါကကြီးများကတိရောမှာဆုလို့မတည်နာနိုင်ပြီတော့သူတို့ကဆာဟာဘတာဝါကကြီးများနဲ့အတူတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလ္လာမနဲ့အတူစစ်ပွဲသို့ထွက်ခဲ့ကြတယ်အဲ့ဒီစစ်ပွဲကတပုတ်စစ်ပွဲအဲ့ဒီတပုတ်စစ်ပွဲမှာတို့တို့ကအချင်းချင်းပါပြောတယ်လေဆိုလို့ရှိရင်ကျွန်တော်ရဲ့ဘဝမှာ တမန်တော <iday>, ်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်မအနေကကြည်မြကိုဒီဝင်ညူးမီတော့ဗောနအစာကြီးတဲ့လူတွေပြီးတော့တက်တီတွေ့ဘောကြောင်ဖြစ်တဲ့လူတွေတက်တီမရှိတဲ့လူတွေဗောနအစာကြီးတဲ့လူတွေတွေ့ဘောကြောင်ဒီရန်သူတွေနဲ့တွေ့တဲ့အခါမှာတက်တီမရှိတဲ့လူတွေပြီးတော့လိမ်ညာတဲ့လူတွေလောက်မတွေ့ဘူးတဲ့အဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်မအနေ sahaba tawakkaji min radhiyallahu anhum wa yujiyu yisu giro tro a chin chin tro pyaw ja de. A lo a tro pyaw ja de ka ma Allah hu shine me ga di ayat ro ko cha pe de. La ta'taziru atino ba ma ajong pya chin ma cha ma pyo ma ma pe ja na de ro. E di munafiqum ya no ba ma ajong pya chin ma pe ja na de ro. A tamannu sallallahu alayhi wa sallam ကျွန်တော်အလ္လာဟရှင်မြတ်အမိန်တော်ပူချပေးတဲ့နောက်မှာတမန်တော်မြတ်တိတော့တာကိုသူတို့တိပြီးတဲ့နောက်သူတို့ကနောက်ပြီးတော့တမန်တော်မြတ်ကိုအကြောင်းလာပြကြတယ်ကျွန်တော်တို့ကဒီခီးတွားတဲ့ခါမှာမောပီအောင်လို့တစ်ယောက်နဲ့တစ်ယောက်လားအမောပီအောင်လို့တာပြည့်ရလောင်ကြောင်လောင်ပြီးအဆနောက်ပြီးတော့ပြောတာပါအကြောင်းပြချက်လာပြအဲ့တော့အလ္လာဟူရှင်မြတ်ကအမိန်တော်ချချမှတ်တော်မူပေးတယ် သူတို့ပြောလိုက်လေလာတအသဇီရူကဒေကဖာတုံဘာဒိုင်မာနီကွမ်လာတအသဇီရူအတင်းတို့မီဒီအကြောင်းပြချက်မှမပြောနဲ့မပြနဲ့တော့အတင်းတို့ဟာယုံကြည်ပြီးတဲ့နောက်အတင်းတို့ငင်းပယ်ခဲကြပြီဆိုလိုတာကအတင်းတို့ရဲ့ယုံကြည်မှုယိုနယ်တော့ကြပြီအဲ့တော့လူတူတယောက်ဟာနော်နှုတ်ရှာနဲ့ယုံကြည်ပြောဆိုပြီးတော့ဟလာဒီဂုံတိတ်ကတကူဆုံးရှုံးမှာကိုဆိုရင်ပြီးတော့တုံးမဟုတ်သူရဲ့အောက်စာပီစီဆိုရင် ဆု S <S <es racial inequality> no? <t t ံးရ <hel> <Arduino> ှုံးမှာကိုစိုးရင်ပြီးတော့เนาะတူဦးတရရဲ့နိတတ်မှုကိုရပြီးတော့လက်တွေမှာတော်ဟိဒ်အလ္လာဟ်ရှမက်တပါးဒီကိုခါဝကုကွေမူအစွန်လိုရဲဆိုလို့ရှင်အဲ့ဒီအယ်မိုနာဖီကူညာနဲเนาะအယ်မိုနာဖီကူညာနဲသူဟာနာအူဇူဘီလ္လာတွေ့မှုဖီရာအုန်နဲ့အစ်ဘလစ်နဲ့တော်ပြီးတော့တူရောက်မှာဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်ကိုကြန့်ရှင်ကပြောတယ်ဆိုလို့ရှင်အတင်ဟာဒီအာယတ်တော်နှစ်ပိုင်း အမိန်တော်နံပါတ်ကိုအတင်းတည်ရှိလာရမှာဖြစ်တဲ့ပထမအယရဒတော်ကအဝရှိမကမူနာဖီကုများနဲ့ပတ်သက်ပြီးတော့လာတသစီဘူးအတင်းတို့မိဒီအเจ้าပြချက်မှာမပြကြနိုင်ဘူးမပြကြနိုင်တော့အတင်းတို့ရဲ့အเจ้าပြချက်ကမိဒီအကျိုးရှိမှရှိမှမဟုတ်တော့ဘူးကဒေကဖရတုံဘာဒအီမာနီကုအတင်းတို့ယုံကြည်တဲ့နောက်ပိုင်းမှာသင်တို့နင်းပေလူများဖြစ်ခဲ့ကြပြီဘာမှအเจ้าပြချက်မပေးနဲ့တော့เนาะဒါဆိုလို့ရှိရင်အတီလင်မူနာဖီကုများနဲ့ပတ်သက်ပြီးပျောက်ပြည့်ရေတို့တို့ကဆတ်အောင်ပြီးတော့ ပြောတာကိုအကြောင်းပြချက်မပင်းတော့အီမန်ပြတ်သွားပြီမယုံယုံကြည်တော့တော့တူများမဟုတ်တော့ဘူးဆိုပြီးတော့အလ္လာဟ်ရှမဲကအတီးနေဒီကေလိုတို့ကိုမှင့်ကြတော့မှုလေဘာမှအကြောင်းပြချက်မပြနဲ့တော့လာတာအတဇီရူအဒကဖရတုန်ဘာဒအီမာနီကွမ်အဲ့တော့ဒါဆုလို့ရှင်သဘုတ်စေပွဲမှာဖြစ်ခဲ့တဲ့အကြောင်းကိုเนาะကျွန်တော်တို့ဒီ မနာဖီကုမြာကဆာဟာဘါတာဝကအကြီးများနဲ့တမန်တော်မြတ်ဆလ္လာလ္လာဟူအလัยဟီဝါဆလမ်အာဝင်ယူပြီးတော့အဲဒလိုဒီအစာကြီးတဲ့လူတွေ၊မှူတာလိမ်လည်စကားပြောတဲ့လူတွေ၊ရန်တူနဲ့တွေ့တွေ့ဆုံတဲ့အခါသူရဲ့ဘောကြောင့်ဖြစ်တယ်ဖြစ်ကြတယ်ဆိုပြီးတော့တမန်တော်မြတ်ဆလ္လာလ္လာဟူအလัยဟီဝါဆလမ်ကိုယူညုံပြီးဆာဟာဘါတာဝကအကြီးများကိုယူညုံပြီးတော့ပြောခဲ့တဲ့မနာဖီကုမြာရဲ့အခြေအနေပတ်သက်ပြီးတော့ အလ္လာဟ်ရှေဂါဤကေရူကျွန်တော်ကိုမင်းကြအောင်မူလေအဲ့တော့ပြဲ့ရဲ့ပြောင်အောင်ချင်းတော့နှုတ်ရှာနဲ့ပြဲ့ပြဲ့ရဲ့ပြောင်အောင်ချင်းတမန်တော်မေကိုပြဲ့ရဲ့ပြောင်အောင်ချင်းဒီဒါအီမှန်ရဲ့တော်ဟေကိုပြဲ့ပြယ်စေတဲ့အကြောင်းဖြစ်တယ်အရာမူနာဖီတွေလည်းလောက်ရဖြစ်တယ်မူနာဖီတွေကနှုတ်ရှာတဲ့ယုံကြည်ပြပေးမယ်ခန္ဓာကိုယ်ဖြစ်မနေတခါတည်းမှလောက်ပြပေးမယ်ဒါနှလုံးသားနဲ့ငင်းပေတဲ့ပုံငင်းပေမယုံကြည်ဘူးဆိုတာအထောက်ထား แล้ว nucleon นั้นเนี่ยไม่ยอมจริงยิ้นเบเตะดูดิมุนาฟิกูนมุนาฟิกุนมุนาฟิมเนี่ยตูล้อเลยมั้ยดิอายะห์เราก็เจอเราตะดิบุบาอะเม๊ะตะซี nucleon เยงเวป่ายทาบาสุบิแล้วเจอเราแจงชินก็เจอเราตะดิเบโนโซทาบาเรอายะห์เรา2ใบอเม่งต่อ2ใบปะเนาะดานัมเบอร์1นัมเบอร์1กาเรเนาะดิซูเราะตุนะห์ลีปิอากานาอายะห์เรา160 100ดาโกเล

ذلك بأنه مستحب الحياة الدنيا على الآخرة في آخر رونا بايكو جنرو تدي بيو با في آخر رونا بايكو أدبك من كفر بالله من بعد إيمانه ميدوها يونجي يونجي مو نوما من كفر بالله من بعد إيمانه ယုံကြည်ပြီးတဲ့နောက်မှာအီမန်ပြည့်ပြည့်တော်ပြီယုံကြည်မှုနောက်မှာအဒလောအလ္လာဟ်ရှင်မြတ်အပြည့်ရဲ့ပြောင်လောင်ခြင်းနော်အလ္လာဟ် ഹു ရှင်မြတ်အပြည့်ရဲ့ပြောင်ပြောင်လောင်ခြင်းတုတ်မွန်တမန်နမဆလ္လာလာဟူအလัยဟိဝဆလ္လာမ်မအ်ပြည့်ရဲ့ပြောင်လောင်ခြင်းအစ္စလာမ်ဒါနာကိုပြည့်ရဲ့ပြောင်လောင်မှုပြည့်ခြင်းတို့ဒီတော်ဟိဒ်မ ੁਰ ဒတ်ဖြစ်တော်ပြီနောအူဇူဘီလတော်ဟိဒ်ပြည့်ပြားပြီးတော့ယုံကြည်မှုမဟုတ်တော့ဘူးအဲ့တော့ ဘဒူပဲအလ e ္လာဟ်ရှမေကဒီခွင <|so|> ့်ပြုထားတယ်ဆိုလို့ရှိရင်အေလမ်မန်ဥခရီဟာဝကလ်ဘူမုထမင်ဒွန်ဘီအီမန်ဝကလ်ဘူမုထမင်ဒွန်ဘီအီမန်လူဒူเดียวဟာအတင်းအတမအတင်းအကြက်ပြုခံရတယ်လူမလို့ဆိုလို့ဒါကလူဒူเดียวဟာသူ့ဒရှိနဲ့ဓာန်းနဲ့မိုးထားတယ်မင်းအစ္စလမ်ကိုလွတ်မလွတ်ငါမျိုးတတ်ရလိမ့်မယ်အဲ့လိုရှင်နေမျိုးမှာတုံးမို့ အတင်ဒီအလ္လာဟူရှင်မြတ်အမယုံကြည်ကြောင်ရွတ်ဆိုပါအတင်ဒီဒီရုပ်တုဆင်းတူဥချပါကိုးကွယ်ပါတို့မတားကောင်တကောင်လီးဖျက်လူတန်းပါမလောက်ဘူးဆိုလို့ရှိရင်အတင်ကိုတတ်ဖြက်ရလိမ့်မယ်အဲ့လိုချင်းချောက်ချင်းခါတဲ့ခါမှာတော့သူရဲ့စိတ်နှလုံးသားထဲမှာယုံကြည်မှုခိုင်မာပြီးတော့ဟုတ်လားစိတ်နှလုံးသားထဲမှာတော့မငင်းပဲဘဲကိုရဲ့အတက်အန္တရယ် ပြုတ်ချင်းခံရတဲ့ခါမျိုးမှာပဲသူဟာသူသူ့ကိုဒုက္ခပေးတဲ့သူတတ်ဖြတ်မယ်ဆိုတဲ့သူချိန်ချောက်တဲ့သူပြောတဲ့တိုင်းလိုက်လုပ်တဲ့သူကတော့အလ္လာဟ်ရှမေကခွင့်လို့လေအဲ့ဒီလူရဲ့အီမန်ကတော့ရှိနေသေးတယ်အဲ့ဒါလိုအတင်းအကျပ်ပြုတ်လုတ်ချင်းခံရတဲ့သူမှလွဲ၍အတင်းကျပ်ပြုတ်လုတ်ချင်းခံရတော့သူမှလွဲ၍နော်အဲဒီလူတူတူတယောက်ဟာအတင်းအကျပ်ပြုတ်ချင်းခံရခြင်းလည်းမရှိအဲ့တော့ ပုံမှန်ရှင်နေမျိုးမှာစိတ်နှလုံးသားနေတို့ဘုခန္ဓာကိုယ်နေနှုတ်ရှာဖြင့်အလ္လာဟ်ရှမအာဣဘါဒါပြုလုပ်ခါကိုကုက္ကမှုရယ်ဆန့်ကျင်ပဲပြုလုပ်မယ်ပြောဆိုမိမယ်ဆိုလို့ရှိရင်နာဝူဘီလာခွနအယ်မနာဖီကူမျာကဲဒုအီမန်ပြည့်ပြည့်တော်ပြီးဆိုတဲ့အကြောင်းကိုဒါဒီအာရတော်ကိုလဲကျွန်တော်အမြဲတစေရင်ဝဲပြိုက်ထားမှာဖြစ်တယ် အဲ့တော့ဒီ suratul nahli ayat 26နဲ့100မှာကျွန်တော်တို့တိရှိရတဲ့အချက်နှစ်ချက်ကိုလေဒါကျွန်တော်တို့သတိပြုရမယ်ဆိုပြီးတော့ကျွန်တော်ရဲ့ကြမ်းရှင်ကကျွန်တော်ကိုဆက်လက်ပြီးတော့တိုက်တွန်းလို့ဆိုထားတဲ့အချက်နံပါတ်၁ကအလ္လာဟူရှင်မြတ်ဒီအတင်းအကျပ်ပြုလို့တာတော်တို့ကိုပဲခွင့်လွှတ်တော်မူတယ်သူရဲ့အီမန်ကမပြတ်ဘူးဆိုတာကိုမှင်ကြတော်မူတယ်နောက်တစ်ခါကဒီ လူသားတို့ဒီမိုရတ်တ်အလ္လာဟူရှင့်မြဲအစ္စလာမ်လာနာကိုဆွန်းလို့ berdoa ကြရဲ့ berdoa ရဲ့အကြောင်းရင်းဟာဇာလီကာဘီအန်နဟူမုစတာဟဘူလဟာယတတ်ဒွန်နီယာလူဒီဒွန်နီယာရဲ့ဒွန်နီယာဆိုလောကီဘဝလောကီဘဝရဲ့အဲကိစ္စတခုခုမက်မောတီရောလကောင်းမိမိရဲ့ကုန်တိတ်ခါကိုဟလာဒီမက်မောရောဒီမက်မောရောဒီမက်မောဒီရောလကောင်းတုံးမုတ် လူဒူးတယောက်ရဲ့နစ်တတ်မှုကိုရဖို့ရတော့လေကောင်နှုတ်ရှာပြင်အလောက်ရှမဲကိုညင်းပယ်ခြင်းတမှုခန္ဓာကိုပြင်အလောက်ရှမဲအာညင်းပယ်တဲ့အပြုတ်မှုကိုပြုလုပ်မိမယ်ဆိုလို့ရှင်နောစုဘီလာအဲ့ဒီလူဒီလေအီမန်ပြည့်ပြည့်တော်ပြီးတော်ဟိတ်ပြည့်ပြည့်တော်ပြီးစင်မှန်နေမှုအမင်မှုအမင်မှုတူအရာမဟုတ်တော့ဘူးဆိုတော့ကိုဒါကိုအတင်တေချာဆိုတာတဘောပေါနားလေပါနောဒီဆူရာသုနဟလီအာရိုတရား6နဲ့တရား9က ကျွန်တော်တို့ကိုအေကဲတို့လူတို့ဥရယဟာနှုတ်ရှားတုံးမနှလုံးသားနှုတ်ရှားတုံးမခံနာကိုပေါ့နော်နှုတ်ရှားတုံးမခံနာကိုဖြင့်အလ္လာဟူရှင်မင်အီဘာဒါခါဝူကူးကွယ်မှုရယ်စန့်ကျင်ပြက်တခုခုပြုလုပ်မိမယ်ဆိုလို့ရှင်ဟာလာအကေအဲ့ဒီလူကအတင်းကျက်ပြုခံခြင်းပြုခံရခြင်းလဲမရှိဘူးဆိုလို့ရှင်နာအူဇူဘီလာအတူဟာ တဝဟိဒ်အီမန်ဖြစ်ပြတော်ပြီတို့တော့အတင်းအကျပ်ပြုချင်းခါတာတော့ဟလာအလောရှိမကခွင့်လွှတ်တော်မူတယ်။သူရဲ့နှလုံးသားကမုတ်တမအင်းနွန်ဘီလ်အီမန်အီမန်ယုံကြည်တဲ့တို့အတင်းအကျပ်ပြုလွံပြုလို့ခံရတဲ့ကြောက်တာတို့ကဟလာဒီနှုတ်ရှာဖြင့်တို့ကသူရဲ့အတက်အအနေကြောင့်ပြောဆိုလိုက်ရတဲ့ခန္ဓာကိုယ်ပင်လှုပ်ဆူပြုလု့လိုက်ရတယ်။နှလုံးသားကတော့တို့ကအီမန်ယုံကြည်မှုကခိုင်မာနေတယ်။ခိဟာတမင်းကမရှိဘူးညှင်းပယ်ခြင်းလည်းမရှိဘူး။ အဲ့ဒီလူမှတွေ့ရေးပေါ့เนาะဘာဖြစ်လို့လဲဆိုတော့ရှင်လူတူတူတယောက်ကိုเนาะအဲနှုတ်ရှာဖြင့်အတင်းကျပြပြုတ်လို့ပြီးတော့သူ့ကိုပြောစုခိုင်းလို့ရတယ်ခန္ဓာကိုယ်ဖြင့်အတင်းကျလုတ်ပြီးသူ့ကိုဒီကုကတောက်ခိန့်နဲ့စန့်ခြင်းနဲ့အ ሎ ဂျ်မန့်အာမိတ်ပြန်နဲ့အလုပ်ရဲ့ကိုအတင်းကျလုတ်ခိုင်းလို့ရတယ်တိုးတော့နှလုံးသားကိုတော့ဘသူမှအတင်းအကျက်ပြုတ်လို့မရဘူးနှလုံးသားစိတ်နှလုံးနဲ့မှာဘသူမှတွားပြီတော့သူ့ကိုအတင်းကျပြောင်းလဲ စီန <speaking>, tamam in <worldwide> ိ that is, that is not, ုင်ဘူး यार ဘာမှမလုပ်နိုင်ဘူးနော်အဲဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ဒီလေ့လာရတဲ့နောက်ဆုံးဒီတင်ဂန်စာလေးပေါ့နော်ကျွန်တော်တဘောပေါက်နားလည်အောင်မှာဟာပါလဲဆိုလို့ရှိရင်အလီအမန်ကိုအီမန်ယုံကြည်မှု၄အလ်ကောလူဘီလ္လီစာနီနော်ရှာဖင်လာအီလာဟါအီလလလ္လာ ह မုဟမ္မဒုန်ရာဆူလ ullah အလ္လာဟူးရှေမဲတဘာဒီဒါလ يه ခါဝကိုယ်ကခံတဲ့တော်မူတဲ့အလ္လာဟူးရှေမဲမလို့ရေရှာမီတီကိုယ်ကခံတဲ့တဲ့အရှင်းမရှိပါ မုဟမ္မဒ်ဆလ္လာလာဟူအလိုင်းဝါဆလမ်အလီအလ္လာဟ်ရှမေစီလူရုံမနော်ဖြစ်တယ်ဆိုတာကို၎င်းနားဖြင့်ဆိုမယ်အဲနှုတ်ရှားဖြင့်ရုပ်ဆိုမယ်၎င်းနားဖြင့်ယုံကြည်မယ်နှုတ်ရှားဖြင့်ရုပ်ဆိုမယ်၎င်းနားဖြင့်ယုံကြည်မယ်ခန္ဓာကိုယ် ਨੇ လိုက်နာခြင်းတုံးခန္ဓာကိုယ် ਨੇ လက်တွေ့ဘဝမှာလိုက်နာခြင်းတုံးမှာဒါလည်းကျွန်တော်ကစင်မှန်နေမှုအမြင်ဖြစ်ကြမှာဖြစ်ပါလေ တော်ဒီအများစုတော့လူခုနကင်းရတော့လို့ပဲအများစုတော့လူတို့ကဒီအတိမဲ့ခြင်းကြောင့်နော်အီမန်ကိုတည်တည်ကြကြနားလည်မှုအီမန်ယုံကြည်မှုအတိပဲဆိုတာကနှလုံးသားနှုတ်ရှာခန္ဓာကိုယ်နဲ့ယုံကြည်လိုက်တာရှင်းလုံးရတယ်ဆိုတာကိုမတည်တဲ့လူတွေတွမှုတချို့အတ္တနာကိုမုံတီးမှုနှလုံးသားနဲ့မှာဟာဖုံးအောင်လဲဝိုက်ဖုံးွယ်ထားတဲ့လူတွေ တို့မဟုတ်သူကလောဂီစည်းစိမ်ကိုမက်မောလို့တို့မကုံတေခါကိုမက်မောလို့သူကအဲ့ဒီရာကိုဦးစားပေးပြီးတော့ခန္ဓာကိုယ်နဲ့လက်တွေ့ကျင့်တုံကျင့်မရှိတဲ့အတွက်ကြောင့်အီမန်နအုပ်စုတင်လာဆင်မံနိုင်မှုအမြင်မဟုတ်ဘူးဆိုတာကို general imman ရှင်းဒီဒီအီမန်ရှေ့ဆောင်ကြီးကပေါ့နော်ဒီနေ့ကျွန်တော်တို့ဒီအကြောင်းအရာနဲ့သူရဲ့ cash for show ကိုဟာဒီကိုအဆုံးသတ်လိုက်ပါလေအဲ့တော့ ကျွန်တော်တို့စစ်မှန်တဲ့မူအမင်ကျွန်တော်တို့သိရှိနားလည်ရမှာဒီအီမန်ဆိုတဲ့ယုံကြည်မှုကနှုတ်ရှာခြင်းယုံကြည်တဲ့နှလုံးသားခြင်းယုံကြည်တဲ့နှုတ်ရှာခြင်းယုံဆိုတဲ့ဘောနော်ခန္ဓာကိုယ်နဲ့အလောရှိမင်အမိတ်ရစွယမင်ကိုလိုက်နာကျင့်သုံးမှဒါလေးစစ်မှန်တဲ့မူအမင်ဖြစ်မှဖြစ်ပါလေဝါလလာဟူဆူဘဟာနာ हू ဝတအာလာအာလမူ وصلى الله على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته